တဲ့မပြောင်းဖက်စီအမစတီတဲ့ပကရနေငွားတလာပြီးအဖီအကွေနေဟောမိဘလခေဗီမွတ်ကူစက်ခရီးတင်တထူထျာပလူပရပတီနေတဲ့ပေချာနီကရီနေဟင်းဒီနာစတဲ့ဖုံးမှုပရိကူရနာညီတရီမီချဲနီပိနီပါဟင်းပုနေပရေပရေရပုတေဟင်းညီစတဲ့ဖုံးမှုပရိဒတ်တေနီတုပုနေရောကမ်ရနာတပြားဆဲနေပရေပုနာကူချီပေချာနီကဘီဘလခေဗီမွတ်ပရေမြေပြုပရပတီနေတဲ့အမတန်ခလေးဦးကျော်တိုင်းနီပုနေပရေအနမပရေရဖုံးညီတလုံးတကြာနာလူလက်ကနဲ့ငင်းနာအငွယ်ပရိကုကလမရိုင်းငင်းနေဟိဘေကီစင်းဒီဘီချီကီဒူကူနေပါဟိနိဖုနေပရေတို့ဒီတာနဲ့ကန့်ညီပဲအာဟိုစာတွေကိုအာဒီထွက်ကုန်တွေလာကျွန်တော်တို့ဟိုဟိုဈေးမှန်ကန်ရအောင်ပေါ့နော်ဒါကိုဦးစားပေးတာဆောင်ရွက်ဖို့ဒါပြည်တော်စုကိုဒါကျွန်တော်ပြည်တော်စုကိုဆိုလဲပြည်တော်ကကြောင်းပြည်တော်စုကိုလာတိုက်တွန်းဖို့ဒါအကြံပေးဖို့လာတယ်ရှိပါတယ်မိဘလခင်မိမနာဖဲတော်ကူနေအဲဒီကီအစောင်းနေပြန်ဒီသာမောတူတလီတဲ့တချူချခုခီရောသာမောတေပြေကံတော်ချူတဏနာတဏအငွေပရီဥကလျာကဲတူနေပရပရကလေးနိဖုနေအဓိကဒီဘွားရေတောင်းလုံးလေသမိုင်းမှာနှမ်းဆိုင်ကြပါနော်အဓိကနှမ်းနေဆိုင်မယ်ဆိုတော့နှမ်းစည်းဒီပေါ့နှမ်းစည်းရတင်းတဲ့တည့်ရမတင်ချင်ဘူးပေါ့နော်သူကနှမ်းအဓိကလောက်တာဆိုတော့လေခုသူနှမ်းဆိုင်တယ်မလားအခုဒီနေ့ဆိုရင်နှမ်းစည်းတော်တော်ကြတယ်အရင်နေ့နဲ့ကွာကိုဒီတက်လာမယ်ဆိုရတဲ့အဲ့ဒီနှမ်းစေးတိချာတိချာလောက်ကိုင်းစီကျင်လာဒီလူလူတို့အရိခေတနာနေထာငွေပရိတပေတာမိုင်စဲနီနာမြာရလူရိညာကျဲတရညာရိနေချူခမဆဲခဲနေတပေတာမိုင်စဲနီနူနာလူရိညာကျဲနူပရဲဘယ်လိုမျိုးဒီမိုကရေစီပါတီအန်ဒီအပလော့ကူပလော့ဂျူနီဘဲနာမြေချဖူပါတီအပလော့နေအညီအမှုစုနီဒီအခုနေသမတိတခုတေးမောင်လှုပ်ပါတေးရောပရောဂျက်မြေကြားပရဲဘရားကေမွန်ဒီမိုကရက်တစ်ပါတီပလောဟိနိဖုနေပရဲဟေကေစင်နိဖုယီတရင်နမအရိခေညနာကုနေအန်ဒီဒူဗျာချေတကီတရင်မြချုဖဲနိပေကဖူမြေကျဖို့တကွေးချဖန်ဒရကလကလုနေတူခုခီနေပရဲခေဝါ SDP ကုဒီယာဥတရဟိနိဖုနေပရဲကျော်ရအလိုဆိုးရဖွဲ့နိုင်တဲ့အချိန်တွေမျိုးဖြစ်ခဲ့ဖူးတဲ့အပေါ်မှာလဲဒါနှစ်တိုင်းသားအရေးဆိုပြီးတော့မှမမရရလောက်ပြီးခဲ့တာဒီဘာမှမရှိဘူးပေါ့ဒါတော့ဒီလိုပဲထုတ်ပြချက်ကြည့်ကျင်ရချက်ထုတ်ပြတာနဲ့ပဲဒါပြီးသွားမလားဆိုတဲ့အမျိုးလည်းကျွန်တော်လည်းအဲ့လိုပဲမြင်ပါတယ်ဒါတော့တကယ်လို့သူတို့ကတိုင်းတိုင်းနဲ့တကယ်ဘူးပေါင်းချီလို့ဒီနိုင်ငံကိုဖက်ဒရယ်စနစ်ကိုတည်ဆောက်ချင်တယ်ဆိုလို့ရှိတော့ကျွန်တော်ကတော့အစစ်တစ်ပါပဲသူပဲအပြောနဲ့အလောက်ကညီဖို့လိုတယ်လို့ကျွန်တော်ပြောချင်ပါတယ်ဟိုကျွန်တော်တို့ကဒီထက်ပူပြီးတော့မှပူခိုင်ပါတယ်လို့ကျွန်တော်တို့ယူဆရတဲ့ပီလုံစာချုပ်လို့ဟာမျိုးတော်မှဒါအကောင့်ထဲမှာပေါ်တဲ့အခြေအနေမျိုးဖြစ်သွားတာပေါ့နော်ဆိုတော့လက်ရှိဒီထောက်ပြခြင်းရဲ့ချက်တစ်ခုနဲ့ပဲကျွန်တော်တို့ကဘယ်လောက်ထိအကောင့်ထဲပေါ်ပြီးနိုင်ပြီးတော့မှကျွန်တော်တို့ကဘယ်လောက်ထိကတိတည်မလဲဆိုတော့ဒါမင်းစရာဖြစ်သွားတာပေါ့ KYSDP နေမှာတညချာပွေခဲပေချာနီကူဒီပလုပလုကလေးတို့ဖွင့်နေပြီးကြာကေမကူနေပြဲခုညာတညချာပွေချိုးနေပေချာနီအဲလူတဲကလေးနေမှာအန်ဒီအပလော့ချူဒီပေါ်ပြချက်တမီအကူတဲ့တဲ့နေပြင်းနေတက်ခီနာမြစ်ကျဖူပါတီရောပြလို့ကျင်းပဲလူအငင်းနေရချီလူနီဒီတဲမူစလီဘာဘီနိုဝေဘလဲရှင်နေတဲ့အခဲနေပြဲတရချီလူနီဘီလီဘာကူနေဟေဝနီဒီနာတပလီဟယာငင်းနေညာဒူနာတရီမီနီပေကူဒီမြစ်ကျဖူအတဲလူပဲနေပါဟင်းဖူနေပြဲတညချပွေခုကဲမောကူကလေးတေဟေနေတိုးပဲပြောကျနာမြစ်ကျဖူပါတီနာအိုဖူနေရောကူချောပလောချာနီမြေချေဖူနာဘယ်လိုမျိုးပလောချူးလိုပြချေနေအင်းလာချေလို့နီဒူနူပရေဘယ်လိုမျိုးဒီမိုကရေစီပလောခုပရဒီတဲညီကခီတဲရီတကယ်ကော်မတီကူဒီယာမိုယာဥောချေဟင်းဖူနူပရေဟိုပဇက်ကနေပြီးတော့ပူပေါင်းလို့တော့မရဘူးတကယ်လက်တွေ့ကြကြအစီအစဉ်တွေအများကြီးကျွန်တော်ဆွဲရလိမ့်မယ်အဲ့ဒီအစီအစဉ်တွေဆွဲပြီးတော့မှပူပေါင်းဆောင်ရွက်မှုကိုကျွန်တော်လုပ်ပါပါနော်ဟိုလက်တွေ့ကြတဲ့ပူပေါင်းဆောင်ရွက်မှုပဲကျွန်တော်လုပ်ပါပါအော်စာရွက်ပေါ်ကပူပေါင်းဆောင်ရွက်မှုမဟုတ်တော့ပါဘူးဒီကကျွန်တော်လုပ်မဲ့ပူပေါင်းဆောင်ရွက်မှုပြောပါလေအဲ့ဒါကိုတော့ပြောချင်ပါတယ်လက်ခီပရလူမီပန်တီ KNP ကူချောကိုဘီတွိုင်းနီဒူနာလေအကလောမတေမီအန်ဒီတရာချီဒူလွနအပြာချီလူပိုင်းနီဖုနေပရဲကျွန်တော်တနေတော့ဒါအချင်းတွေတကူဆောက်ကြည့်ရမယ်ထင်တယ်ပေါ့နော်သူတို့နိုင်ရသွားတဲ့ပါတီဖက်ကတော့ဘယ်လိုဖြစ်ပေါ့နော်စစ်ချက်ဆူရဖွဲ့လို့ရတယ်အဲ့တော့ဒုခမလဲဘဒုကိုဆွေးနွေးမလဲဆိုတော့ဟိုတည်စိတ်သူတို့လောက်တော့ပါလိမ့်မယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကပါတီရဲ့တာဝန်ကျွန်တော်ပါတီရဲ့တာဝန်ကတော့ကျွန်တော်တို့ရဲ့လူမျိုးစုကိုပေါ့နော်ကျွန်တော်တို့ဟိုဗလံ
ยูก็ไปตะคุบเนาะจนพี่จ่าได้พี่เนาะดีแท้ปูกองได้อภิเนาะจนรู้บะละดีงานนี้ตากาลานี่มาแล้วจนรู้บลูยัดตีตามเลยบลูเสร็จไปมาโหลดตามเลยสรแล้วคุชินที่ปอนเปลี่ยนตรงตานี่ยังเอาชิมเพียบปอนสรคุณน่ะเปอร์ได้ตีสิผิดล่ะมั้ยไม่ผิดล่ะสรจนเราเลยไม่ติดอยู่เออบะละมาเช็ดเปียวพูเลยซอบาติเลยหลุดๆပြောเลยอ่ะครับเนี่ยฮะเกียกิมากุตญุจาปวยเคแต่มากะลีเซชิลุยผัวกูอภุญญีชินือเอ็นดีเปตานิกยาทูอภุลีซอนูคิวเอสดีพีเปตานิกูนา USDP เปตานิกูเดียผัวซซอนือเปร